မျိုးဆက်သစ်ကြောင့်သားလူငယ်များဗလငါတိုင်နှင့်ပြည်စုံစည်ရန်ရည်ရွယ်၍မကိုရိုင်းဒေသ၏ပြည်ခရိုင်ရွှေတောင်မြို့နယ်ပြန်ကြားနှင့်ပြည်သူဆက်ဆံရေးဦးစီးဌာနနှင့်အခြေခံပညာဦးစီးဌာနတို့ပူးပေါင်းကျင်းပသောလူငယ်စကားဝိုင်းကိုအထက်ကညောင်စည်းကြောင့်ခံမာ၌နိုဝင်ဘာလ22ရက်နေ့နေ့လယ်ပိုင်းကကျင်းပပြုလုပ်ခဲ့ပါသည်ရှင်ခန္ဓာတွင်အထကညောင်စည်းကျောင်းမှာကျောင်းဥဆရာကြီးဦးတန်စင်ကအဖွင့်အမှားစကားပြောကြားခဲ့ပြီးပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနမှဦးစီးရာရှိဒေါ်ငင်းငင်းတန်းကလူငယ်များဗလငါတန်နှင့်ဗတ်စုံဖွံ့ဖြိုးတိုးတက်စေရန်စဉ်စားတွေးခေါ်မှုများမြင့်မားလာစေရန်နှင့်အချင်းချင်းပူးပေါင်းဆောင်ရွက်တတ်သည့်အလေးကျင့်ကောင်းများရရှိစေရန်ရည်ရွယ်၍လူငယ်စကားဝိုင်းများကျင်းပရခြင်းဖြစ်ကြောင်းရှင်းလင်းပြောကြားခဲ့ပါသည်ရှင်ဆက်လက်၍လူငယ်စကားဝိုင်းဆွေးနွေးပွဲကိုကျင်းပရာပြန်ကြားရေးပြည်သူဆက်ဆံရေးဦးစီးဌာနမှဦးစီးရာရှိဒေါ်ငင်းငင်းတန်းကဦးဆောင်ဆွေးနွေးသူအဖြစ်ဆောင်ရွက်ခဲ့ပြီး Grade 11ကျောင်းသားမောင်ကျော်စင်ဖြိုးကလူငယ်နှင့်ယဉ်ကျေးမှု Grade 10ကျောင်းသားကျောင်းသူများဖြစ်ကြသောမောင်ဝေစင်မင်းခန့်ကလူငယ်နှင့်ဤပညာမနှင်းနှင့်ဝေကလူငယ်နှင့်အားကစား Grade 11ကျောင်းသူမက်ကေတီမြင့်ကလူငယ်နှင့်ကိုကျင်တရာစသည်ခေါင်းစဉ်များဖြင့်အသီးသီးဆွေးနွေးကြရာတက်ရောက်လာသူကျောင်းသားကျောင်းသူများကကဏ္ဍအလိုက်သိရှိလိုသည့်များအားမေးမြန်းကြပြီးဦးဆောင်ဆွေးနွေးသူများကပြန်လည်ရှင်းလင်းဆွေးနွေးခဲ့ကြပါတယ်ရှင်ထို့နောက်သက်ဆိုင်ရာခေါင်းစဉ်အလိုက်ဆွေးနွေးသူများအားမတ်တရားလက်ဆောင်များပေးရခဲ့ပြီးပြန်ကြားရေးပြည်သူဆက်ဆံရေးဦးစီးဌာနကခင်းကျင်းပြသထားသောနေရန်ကတ်စာဆောင်ဓာတ်ပုံပြပွဲနှင့်စာအုပ်ပြပွဲများကိုတက်ရောက်လာကြသောကျောင်းသားကျောင်းသူများကစိတ်ပါဝင်စားစွာကြည့်ရှုလေ့လာခဲ့ပြီးပြန်ကြားရေးပြည်သူဆက်ဆံရေးဦးစီးဌာနကထုတ်ဝေသော104နည်းမြောင်မျိုးသားအမွေးနည်းအထိမ်းမှန်တရင်စကားလက်ကမ်းစာဆောင်များကိုလည်းဖြန့်ဝေခဲ့ကြောင်းသိရှိရပါတယ်ရှင်လူငယ်စကားဝိုင်းတွင်ပါဝင်ဆွေးနွေးကြသည့်ကျောင်းသားကျောင်းသူများ၏စကားသံများကိုလည်းယခုလိုကြားသိခဲ့ရပါတယ်ရှင်လူငယ်စကားဝိုင်းမှာကျွန်တော်ကတော့လူငယ်နဲ့နည်းပညာဆိုတဲ့ခေါင်းစဉ်ကိုဆွေးနွေးသွားတဲ့မောင်ဝေစင်မင်းခန့်ပဲဖြစ်ပါတယ်ကျွန်တော်အခုလိုမျိုးအစီအစဉ်တွေကိုနောက်မှအများကြီးလုပ်သွားဖို့တကယ်မျှော်လင့်မိပါတယ်။အခုကကျွန်တော်ကွာရပထမဆုံးအချိန်ဖြစ်တဲ့အတွက်အရင်လဲစိတ်လှုပ်ရှားမိသလိုဟိုကိုတိထားတာတွေကိုမှတ်ထားတာတွေကိုခြားသူတွေသိအောင်အခုလိုပြောပြရတဲ့အတွက်လည်းတကယ်ဝမ်းသာမိပါတယ်ပေါ့။နောက်ပြီးတော့ကျွန်တော်အခုကြည့်နေတဲ့လူငယ်တွေရောအလိုပြောချင်တဲ့တိုက်တွန်းချင်တဲ့အချံပေးတကားသုံးခုကတော့ပထမတစ်ခုကတော့ဘာလဲဆိုလို့ရှိရင်အင်္ဂလိပ်စာလေလာပါနောက်တစ်ခုကတော့ digital skill set ခုတက်ထားပါနောက်ဆုံးတစ်ခုကတော့ emotional intelligence ပေါ့နော်ကိုယ့်ရဲ့စိတ်ကိုဘယ်လိုကောင်းမွန်အောင်ထိန်းသိမ်းရမလဲဆိုတဲ့ဟာပေါ့ဒါလူငယ်တွေအတွက်ပါလူငယ်တွေအတွက်ကိုတည်တံ့ကျွန်တော်အနေနဲ့အကြံပေးတိုက်တွန်းချင်တာပေါ့ခုဒီကနေတစ်ဆင့်ပေါ့ကျွန်တော်ကတော့ဒီနေ့လူငယ်စကားဝိုင်းမှာလူငယ်နဲ့ယဉ်ကျေးမှုဆိုတဲ့အကြောင်းအရာလေးကိုဆွေးနွေးသွားတဲ့ grade 11ကျောင်းသားမောင်ကျော်စင်ပြောပဲဖြစ်ပါတယ်ခင်ဗျာဒီနေ့ဒီလူငယ်စကားဝိုင်းလေးလောက်တာအရန်ကိုပဲစကားဝိုင်းလေးလုပ်တဲ့အတွက်ဝမ်းသာမိပါတယ်ခုလိုမျိုးပြောဆိုရတဲ့အတွက်လည်းဝမ်းသာမိပါတယ်ဘာဖြစ်လို့လဲဆိုလို့ရှိရင်ဒီနေ့ခုကျွန်တော်ဒီလူငယ်စကားဝိုင်းလုပ်တော့မယ်ဆိုတော့စာဖတ်ကြတယ်ပေါ့စာဖတ်တဲ့အတွက်ဘဝသုဒ္ဓလေးတွေအနည်းများရခဲ့တယ်ရခဲ့တာလေးတွေကိုဒီခုယဉ်ကျေးမှုနည်းနည်းပပမေးရနေတာမေးရနေတဲ့တငယ်ချင်းတွေရှိမယ်ဒါမျိုးလေးတွေကိုသူတို့တွေကိုမျှဝေခွင့်ရတဲ့အတွက်ဝမ်းသာပါတယ်နောက်နေ့မှလည်းဒီလိုလူငယ်စကားဝိုင်းတွေအများကြီးလုပ်ပေးနိုင်ပါသေးလို့ဆန္ဒပြုအပ်ပါတယ်မှားကတော့လူငယ်စကားဝိုင်းမှာလူငယ်နဲ့အကစားဆိုတဲ့အကြောင်းအရာကိုဆွေးနွေးသွားတယ်မနှင်းညွတ်ပဲဖြစ်ပါတယ်ရှင်။ကျွန်မအနေနဲ့လူငယ်တွေကိုအကစားနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုဆွေးနွေးခွင့်ရလို့အထူးပင်ဝမ်းသာပီးကြီးဖြစ်ရပါတယ်ရှင်။လူငယ်တွေရဲ့ဘဝမှာပညာကအရေးကြီးတယ်လို့မျိုးအကစားလုပ်ထားတဲ့အရေးကြီးတာတွေကိုပြပြခဲ့ပါတယ်ရှင်။အခုလိုမျိုးလူငယ်စကားဝိုင်းနေလာရောက်ပြီးတော့ကျွန်မပေးတဲ့အတွက်အထူးပင်ကျေးဇူးတင်ရှိပါတယ်ရှင်။နောက်လည်းအခုလိုမျိုးစကားဝိုင်းနေထပ်ပြီးကျွန်မပေးဖို့မျှော်လင့်ပါတယ်ရှင်။ကျမကတော့လူငယ်စကားဝိုင်းမှာလူငယ်နဲ့ကိုချင်းတရားအကြောင်းအရာလေးကိုဆွေးနွေးသွားတယ်။ဘက်ကီတီမီပဲဖြစ်ပါတယ်။ကျမဒီလူငယ်စကားဝိုင်းကိုမကျင်းပါမီတော့လူငယ်စကားဝိုင်းပြောရမယ်ဆိုတော့စိတ်ကတော့နည်းလှုပ်ရှားတယ်ပေါ့။ဒါမဲ့လည်းကိုကိုလေးလာခဲ့တဲ့ကိုကလူငယ်နဲ့ကိုချင်းတရားအကြောင်းကိုចောင်းသားចောင်းသူတွေအားလုံးသိအောင်ပြန်လည်ဝင်မြတဲ့အတွက်လည်းဝမ်းသာပီတိဖြစ်ရပါတယ်။အဲဒီလိုဝင်မြလိုက်တဲ့အတွက်လည်းចောင်းသားလူငယ်တွေအတ္တိတရားတစ်ခုခုရသွားမယ်လို့တော့မျှော်လင့်ပါတယ်။အဲကိုကျင်တရားအတွက်ဆောင်ရယ်ရှောင်ရယ်လေးတွေကိုလည်းသိသွားမယ်။အဲပြီးလို့ရှိရင်နောက်လူငယ်စကားဝိုင်းတွေထက်လို့ကိုလည်းမျှော်လင့်ပါတယ်။ဘာကြောင့်လဲဆိုတော့ရှင်အဲ့လိုလူငယ်စကားဝိုင်းတွေလို့ထင်ရဆိုရင်အကြောင်းသားလူငယ်တွေအတွက်ကောအဲဆရာဆရာမတွေအတွက်ကောအသိပညာတွေဘဝတူတာတွေရမယ်လို့ထင်ပါတယ်။ကျွန်တော်ကအရကညောင်စီရွှေတော်မြို့နယ်ကအကြောင်းဆရာကြီးဦးတန်စင်ဖြစ်ပါတယ်။အခုလူငယ်စကားဝိုင်းကိုပြန်ဆက်ဦးသီးဌာနနဲ့အခြေခံပညာဦးသီးဌာနတို့ဦးအောင်မီဆောင်ရွက်ခွင့်ရတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်။အခုကျွန်တော်တို့
ကျောင်းကလူငယ်စကားဝိုင်းဖြစ်လာဖို့အတွက်ကိုဒီပလန်ပေးတဲ့ဦးဇီမှုနဲ့ကျောင်းကဆက်သမားတွေလည်းကျေးဇူးတင်ပါတယ်ဘာလို့လဲဆိုတော့သူတို့တွေရဲ့ဒီဦးဇီကောင်းဆောင်အောက်မှာကျောင်းသားကျောင်းသူတွေကိုရွေးထုတ်ပြီးတော့ကျွန်တော်တို့ဒီစကားဝိုင်းအတွက်ကိုပြင်ဆင်တဲ့အခါမှာဟိုအချိန်တိုအတွင်းကိုစောစောမောမောအောင်အောင်မြင်မြင်နဲ့လှုပ်ဆောင်နိုင်ခဲ့ပါတယ်အဓိကတော့ကျောင်းသားကျောင်းသူတွေပြောသ
ဲအဲ့လိုမျိုးအဖို့တန်တဲ့စကားတွေကိုကျောင်းသားကျောင်းသားတွေပြန်ပြီးတော့ပြောကြားနိုင်ဖို့အတွက်ကိုဂူညီပေးတဲ့ပြန်ဆွဲဦးစီးဌာနကိုလည်းကျွန်တော်တို့အလွန်အမင်းကျေးဇူးတင်ပါတယ်ခင်ဗျာဒီသတင်းကိုရွှေတောင်မြို့နယ်ပြည်ချိုင်းမြို့ပြည်သူဆက်ဆံရေးဦးစီးဌာနမှရိုက်ကူးပေးဖို့ခြင်းဖြစ်ပါတယ်ရှင်